ဒီနေ့ကဆန်ကုန်မြို့ရဲ့မြေခွင်းရှေ့ရ6လ2030ရက်မနက်ခင်းဖြစ်ပါတယ်။အကျန်ငေါ်တော့ပုံမှန်အတိုင်းပဲဆက်လက်ပြီးတော့ချီတက်နေပါတယ်။အလုပ်သွားနေရှာပါတယ်။အကျန်ကုန်မြို့ရဲ့မြေခွင်းရှေ့ဖြစ်ပါတယ်။ Thank you.